ရာတို့ hexadecimal အကြောင်းကိုဆက်ပြီးတော့ကြည့်အောင် base 10နဲ့ base 2ကိုဆရာတို့သိခဲ့ပြီးပါပြီအဲ့တော့ base 10နဲ့ base 2ဒီနောက်ပိုင်းစနစ်တွေအားလုံးဟာနေရာလိုက်တန်ဖိုးတွေပြတဲ့စနစ်တွေပဲဖြစ်တယ်အဲ့တော့ base 10မှာဆိုလို့ရှိရင်အရင်ကြည့်အောင် base 10base 10မှာဆိုလို့ရှိရင်သူကနေရာလိုက်တန်ဖိုးတွေ1 10 100 1000ဆိုပြီးရှိမယ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်10 to the power 0 10 to the power 1 10 to the power 2 10 to the power 3ဆိုပြီးရှိမယ်အဲ့ဒီတန်ဖိုးတွေကိုဆရာတို့ကနေရာလိုက်တန်ဖိုးတွေလို့ခေါ်တယ်နောက်တစ်ခါ base 2ကိုတွားအောင် base 2မှာဆိုလို့ရှိရင်လေထိုနည်း၎င်းပဲသူ့ရဲ့နေရာလိုက်တန်ဖိုးတွေက1 2 4 8စသဖြင့်သွားမယ်အဲ့တော့တကယ်က2 to the power 0 2 to the power 1 2 to the power 2 2 to the power 4 so အဲ့တော့ဒီ binary ကိုကွန်ပျူတာမှာသုံးတာတကယ် practical မှာအလုပ်လုပ်တဲ့ချိန်မှာ hardware တွေကဒီတိုင်းအလုပ်လုပ်တာဖြစ်ပေမဲ့ program ရေးဖို့အတွက်ကြတော့ programmer တွေအတွက်အဆင်မပြေဘူးဒီ1တွေ0တွေကိုရေးတွက်တာမှားနိုင်တယ်ရေးတာလည်းမှားနိုင်တယ်စဉ်းစားတာလည်းမှားနိုင်တယ်ဒါကြောင့်မို့လို့ဖော်ပြတဲ့အချိန်မှာပို့ပြီးတော့ပို့ချစ်လက်တဲ့ hexadecimal system ကိုသုံးပြီးတော့ဖော်ပြဖို့ကြိုးစားကြတယ်အဲ့တော့ hexadecimal system ဆိုတာကတော့16ကိုအခြေခံတဲ့စနစ်ပဲဒါကြောင့်မို့လို့သူ့ကို base 16လို့ခေါ် base 16 hexadecimal အဲ့တော့ hexa ဆိုတာ6ကိုပြောတာ decimal ဆိုတာ10နော်16စနစ်အဲ့တော့ hexadecimal စနစ်မှာဆိုလို့ရှိရင်သူကအရင်စနစ်တွေလိုပဲ1ကနေစမယ်တခုနဲ့တခု16စီกว่าမယ်16နောက်ပြီးရင်ဒီကောင်16နဲ့16နဲ့နောက်တဲ့စနစ်တွေဒီလိုသွားမယ်ဒါပေမဲ့ဒီကောင်ကိုဆရာတို့ကလောလောဆယ်ဒီနှစ်ခုကိုသိထားရင်ရပြီအဲ့တော့ဘာဖြစ်လို့ဒီစနစ်ကိုကြတော့ဒါတွေပဲသိဖို့လိုတာလေဘာဖြစ်လဲဆိုတော့ तू ကတကယ်တော့အဲ့ဒီမှာကွန်ပျူတာစနစ်ရဲ့ data တွေသိမ်းဆည်းရဲ့သဘောတရားကိုပြန်သွားမယ်အဲ့တော့ base 2မှာဘယ်ဘက်ကိုရောက်သွားလေသူ့ရဲ့တန်ဖိုးတွေကနှစ်ဆတိုးပြီးတော့များလာလိမ့်ပဲအဲ့တော့ base 2မှာအဲ့ဒီအလုံးရေအတွက်01အလုံးရေအတွက်ဘယ်နှလုံးရှိလဲဆိုတာသူ့ရဲ့ data ကိုကင်တွယ်တဲ့စနစ်ပဲသူ့ရဲ့ဟလာဘယ်နှ bit system ဆိုတဲ့ဟာတွေက16 bit တို့18 bit တို့ sorry 16 bit တို့32 bit တို့64 bit တို့ဟာဒီအလုံးရေအတွက်ပုံမှာမူတည်ပြီးတော့စဉ်းစားထားတဲ့ကောင်လေးဖြစ်တယ်အဲ့တော့ဆရာတို့က binary တွေ01တွေကိုရှစ်လုံးတွဲစုလိုက်တယ်တစ်လုံးချင်းစီကို1 bit လို့ခေါ်တယ်0တောင်မှ1ကိုကိုးစားပြုနိုင်တဲ့ကောင်1 bit လို့ခေါ်တယ်အဲ့လို1 bit တွေရှစ်လုံးတွဲလိုက်တယ်ရှစ်လုံးတွဲလိုက်တဲ့အချိန်မှာသူ့ကို1 byte လို့ခေါ်တယ်အဲ့တော့1 byte မှာသူကရှစ်လုံးရှိတယ်1001ရှစ်လုံးစီရှိတယ်1 2 3 4 5 6 9 8အဲ့တော့ဒီရှစ်လုံးကိုဖော်ပြတဲ့အချိန်မှာလေးလုံးစီခွဲလိုက်လို့ရှိရင် hexadecimal ဖြစ်အောင်လွယ်လွယ်ကူကူစဉ်းစားလို့ရတယ်လေးလုံးဆိုတော့သူ့ရဲ့ maximum ဖြစ်နိုင်တဲ့တန်ဖိုးက1လေးလုံးပဲသူ့ရဲ့ maximum ဖြစ်နိုင်တဲ့တန်ဖိုးက1လေးလုံးပဲ1လေးလုံးကဘယ်လောက်ရှိလဲကြည့်အောင်1 2 4 8အဲ့တော့10 15 0 to 15 ထိပဲရှိနိုင်တယ်ဒီကောင်ကလည်း0 to 15 ထိပဲရှိနိုင်တယ်ဒါကြောင့်မို့လို့ဒီ binary တန်ဖိုးလေးလုံးကထူးခြားတဲ့သဘောရှိတယ်အဲ့ဒီ binary တန်ဖိုးလေးလုံးက16 bit ဖြစ်တယ်ဒီမှာ0 to ဟလာ15 ထိစန့်နဲ့ဒီ hexadecimal နဲ့ကိုစားပြုပြီးဖော်ပြနိုင်တယ် hexadecimal တစ်ခုဒီမှာအစားထိုးပြီးဝင်နိုင်တယ်15ဆိုရင် f အဲဒီမှာ15 maximum ဆို f 0ကနေပြီးတော့ f အထိကြာကဏ္ဍအနေနဲ့သူ့ကိုအစားထိုးပြီးတော့ဖော်ပြနိုင်တယ်အဲ့တော့ hexadecimal ကိုသုံးခြင်းဟာရှစ်လုံးရေးနေရမယ့်နေရာမှာ hexa နှလုံးရေးလိုက်တာ ਨੇ
အစားထိုးလို့ရသွားပြီ hexadecimal ရဲ့သဘောကိုကြည့်အောင်ရည်တွက်တဲ့သဘောက hexadecimal က15အထိရှိတာဖြစ်16လုံးရှိတယ်ဒါကြောင့်မလို့0ကနေပြီးတော့15အထိရှိတယ်0 1 2 3 4 5 6 7 8 9လူတွေက9ပြီးတဲ့အချိန်မှာသင်္ကေတအသစ်မထွင်တော့ဘူးမထွင်တော့ဘဲနဲ့ ABCD ကိုပြန်သုံးတယ် A က10ကိုပြောတာ B က11ကိုပြောတာ C က12 D က13 E က14 F က15အဲ့တော့ binary value ကိုဒီဘက်မှာလေးလုံးစီခွဲပြီးရင်အဲ့ဒီကောင်ကို integer တန်ဖိုးပြောင်းလိုက်0ကနေ15ကြာရလာလိမ့်မယ်အဲ့ဒီရလာတဲ့ကောင်ကိုဒီကောင်လေးနဲ့အစားထိုးလိုက်မယ်ဆိုလို့ရှိရင်ဒီကောင်က hexadecimal နဲ့ဖော်ပြတဲ့စနစ်ဖြစ်သွားပြီအဲ့တော့ခုနက1နေကြီးပဲဖြစ်နေတဲ့စနစ်ဆိုလို့ရှိရင်ဒီဘက်က F ဟိုဘက်ကလည်း F ဆိုတော့သူ့ရဲ့အဖြေက hexadecimal တန်ဖိုး FF ဖြစ်သွားပြီအဲ့ဒီပုံစံတိုင်းကြည့်အောင်1010ဆိုဘယ်လောက်ရမလဲ1 2 4 8အဲ့ဆိုလို့ရှိရင်ဒီကောင်ကဘယ်လောက်လဲဆိုတော့1ရှိတဲ့ကောင်တွေယူတော့10ဒီဘက်က10ရှိမယ်ဒီဘက်က10ရှိမယ်ဒီဘက်ကဘယ်လောက်ရှိမလဲဆိုတော့1 2 4 8အဲ့ဒီကောင်ဘယ်လောက်ရှိမလဲဆိုတော့12 13ဒီကောင်ကဒီဘက်က13ရှိမယ်10နဲ့13ကိုပေါင်းရှိမယ်10က A 13က D ဒါကြောင့်မို့လို့ AD ဆိုလို့ရှိရင်ဒါ hexadecimal AD ဆိုတာခုနကဒီ binary value နဲ့ညီတယ်ဒါဆိုလို့ရှိရင်အလွယ်တကူပြောင်းလို့ရတယ်ဆိုတာသဘောပေါက်ပြီတခါ AD ကိုပြန်ပြီးတော့ binary ပြောင်းချင်လို့ရှိရင် A ဆိုတာ10 D ဆိုတာ13 10ရဲ့ equivalent ကဘယ်လောက်လဲစားမယ်10ကို2တွေနဲ့စားလိုက်မယ်13ကို2နဲ့စားလိုက်မယ်ဒါဆိုလို့ရှိရင်ခုန binary တန်ဖိုးတွေပြန်ရလာလိမ့်မယ်အဲ့တော့ homework ကြည့်အောင်အဲ့တော့10ကို2နဲ့စားမယ်ဟော2 5ဒီ30 3ည2နဲ့4တစ်ကျွင်းမယ်2တလီ2ဟုတ်လား3ညကျွင်းမယ်အဲ့တော့1010ဆိုရတာဒီမှာ1010ဒီမှာရတယ်ဒီမှာ1010တူတူပဲတခါ D က13ကိုစားမယ်ဆိုလဲထိုနည်း၎င်းပဲ13ကိုစားကြည့်အောင်အဲ့တော့13နှစ်နဲ့စားမယ်အဲ့နဲ့6လီစနစ်အကျွင်း1ကျန်မယ်နှစ်3လီ6 3ညကျွင်းမယ်နှစ်တလီ2 1ကျွင်းမယ်1101အဲ့တော့ဒီမှာ1101ဆိုပြီးရတယ်အဲ့တော့ဒီဟာလေးတွေက binary ကနေ hexa ကနေ binary ပြောင်းတာတွေကလည်းလွယ်လွယ်လေးတွေပဲဒီသဘောတရားကိုသိထားမယ်ဆိုလို့ရှိရင်ဒါဆောင်းပွဲမှာလွယ်ကူနဲ့အမှတ်ရတဲ့ဒါ problem လေးတွေဖြစ်သွားလိမ့်မယ်ကဲအဲ့စဲနဲ့ပြီးတော့မှဘယ်လိုဆက်လုပ်လဲဆိုတာလေးတွေပြပေးဦးမယ်